ကျန်းမာရေးအရေးပေါ်မှာဒီနေ့ကိုငွေချက်ဘီလီယံ6ထောင်နီးပါးထပ်တိုးသုံးဆွဲရမှာဖြစ်ပြီးယခုဗန်နာနေရဲ့စုစုပေါင်းဘတ်ဂျက်လိုငွေချက်ဘီလီယံ2000နီးပါးအတွက်ငွေဆက်ကူတက်တဲ့ရိုက်ထုတ်ရမှာအပါအခြားနည်းလမ်းမရှိနိုင်ဘူးဆိုတဲ့တဲ့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေအရဆိုးရွားကပါဝင်ဆောင်ရွက်နိုင်ခြင်းမရှိတဲ့လုပ်ငန်းတွေရှိနေတာကြောင့်ဈေးကွက်စီးပွားရေးစနစ်အစအသင့်
ဒီနေ့ကတော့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 
along susu bang, the dan quezo adwem, weja billion lia nazezo, don't say a mapjang, the nigo, weja billion, aram lia joma, weja billion, chowtam, niba adwin, don't say a mapjang, sekamzi ya benai, wenji tana, the ten yamiga piosu bari. A yang adam, yamanang ye, yakuni, natana sali, natana sanga, benai nedre, nanganoe, beja lung with yamuha, weja billion, the down atamashinia, yaku, when ane, and yingsari, lazago, ten men domia like daja, beja lung with yamuha, weja billion, natani. ပါရှိလာမှာဖြစ်ကြောင်းသိရှိရပါတယ်။စစ်ကောင်စီကဆစ်အာဏာသိမ်းမှုသုံးနှစ်ကျော်အတွင်းမြန်မာ့ဈေးငွေ၃တောင်းဘီလီယံနီးပါးရိုက်ထုတ်ခဲ့တဲ့အတွက်ဈေးငွေတန်ဖိုးထိုးကြခဲ့ကြောင်းဇွန်လ၃ရက်နေ့မှာပြုတ်လုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စီမံကိန်းပန်းနာရေးနဲ့ယနေ့မြောက်နံမှုဝင်ကြီးဦးတင်ထွန်းနိုင်ကပြောဆိုခဲ့ပြီးလို့သိရပါတယ်။
ဘဟုဗန်ကငွေစက်ကူအသေးရိုက်ထုတ်မှုစုစုပေါင်း၃၆၅၆ဘီလီယံတာရှိကြောင်းစစ်ကောင်စီရဲ့တုံးနှစ်တုံးလတာကာလအတွင်းမြန်မာကျပ်ငွေစက်ကူအသေးရိုက်ထုတ်မှုဟာအလာဒီအစိုးရလက်ထက်နှစ်နှစ်ကာလငွေစက်ကူအသေးရိုက်ထုတ်မှုထက်ရှစ်ဆကျော်အထိတုံးနှစ်ရိုက်ထုတ်ခဲ့တာကိုတွေ့ရှိရကြောင်းသိရှိရပါတယ်။ စစ်အာဏာမသိမ်းပြီး2028ခုနှစ်စက်တင်ဘာလအထိမြန်မာနိုင်ငံရဲ့နိုင်ငံခြားအရန်ငွေအမေရိကန်ဒေါ်လာ6.8ဘီလီယံရှိခဲ့ကြောင်းစစ်အာဏာသိမ်းပြီးနောက်တွက်ချက်မှုတွေအရနိုင်ငံခြားအရန်ငွေလက်ကျန်မှာ3.8ဘီလီယံသာရှိတော့ကြောင်းစိန်ဟင်းအရသိရှိရကြောင်းဒါပေမဲ့အမေရိကန်က ထိန်းထိန်းထားတဲ့အမေရိကန်ဒေါ်လာ1ဘီလီယံကိုပါတွက်ချက်ပါကစစ်ကောင်စီထံမှအလွန်နှေးပါးတဲ့နိုင်ငံခြားငွေသာကျန်ရှိတော့ကြောင်းသိရှိရပါတယ်။စစ်ကောင်စီအနေနဲ့လက်ရှိကြုံတွေ့နေရတဲ့ဘဏ္ဍာရေးအကျပ်တဲကိုငွေစက်ကူအတစ်တွေရိုက်ထုတ်ခြင်းနဲ့ဖြည့်ရှင်းနေရတာကိုနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့စီးပွားရေးအကြံပေးပါမောက်က ဒေါက်တာရှောင်းတာနယ်ကလည်းသတင်းစာရှင်းလင်းပွဲတစ်ခုမှာတုံးသက်ပြောဆိုခဲ့တယ်လို့သိရပါတယ်။ရန်ကုန်အခြေစိုက်UNFCCI အဖွဲ့ဝင်စီးပွားရေးသမားတဦးကတော့စစ်ကောင်စီအနေနဲ့နှစ်စဉ်စစ်အသုံးစရိတ်ကြီးမားလာမှုနဲ့လစာသုံးမြင့်ပေးခြင်းလို့ဘတ်ဂျက်လုံငွေပြမှုတွေအတွက်လက်တွေ့မှာငွေစက်ကူအတစ်တွေတုံးမြင့်ရိုက်ထုတ်သုံးစွဲနေတာကိုမြင်တွေ့ရကြောင်း လက်ရှိဝန်ထမ်းနဲ့အငင်းစားတွေအတွက်လစာသုံးမြင့်ပေးမှုကြောင့်နှစ်စဉ်လိုအပ်လာတဲ့ဘတ်ဂျက်လုံငွေငွေကျပ်ဘီလီယံ9000လေးရာကျော်နဲ့ယခုဘဏ္ဍာနှစ်အတွက်နိုင်ငံတော်ရဲ့ဘတ်ဂျက်လုံငွေငွေကျပ်ဘီလီယံ1000အထက်စုစုပေါင်းဘတ်ဂျက်လုံငွေပြမှုငွေကျပ်ဘီလီယံ1000နီးပါးအတွက်ငွေစက်ကူအတစ်တွေရိုက်ထုတ်သုံးစွဲရမှာအပါအခြားမရှိကြောင်းသုံးသပ်ပြောဆိုခဲ့တယ်လို့သတင်းရရှိပါတယ်ရ
နောက်ထပ်တဲ့အင်တာဗျူးအနေနဲ့မြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်စေရန်လက်ရှိအခြေအနေအရာဈေးကွက်စီးပွားရေးစနစ်အစားအသင့်လျော်ဆုံးဖြစ်တဲ့တမဝါယမစနစ်ကျင့်သုံးဖို့အကြံဖက်မရောက်နိုင်ကအမိတ်ပေးလိုက်တယ်လို့နေပြည်တော်စစ်ဘက်ရင်မြစ်ထံကတင်ရန်ရှိပါတယ်ရှင်မြန်မာနိုင်ငံနေပြည်တော်မှာပြုလုပ်တဲ့စစ်ကောင်စီရဲ့ချောင်းမြန်းဆောင်2024ဆီဝေးမှာအကြံဖက်မရောက်နိုင်ကအ
ပါတီစုံဒီမိုကရေစီစနစ်မှာဈေးကွက်စီဝိုင်းစနစ်ကိုကျင့်သုံးရရှိပြီးဈေးကွက်စီဝိုင်းစနစ်ကအစိုးရပါဝင်ဆောင်ရွက်နိုင်တဲ့လုပ်ငန်းရှင်အချင်းချင်းတောင်းသူအချင်းချင်းစုဖွဲ့ဆောင်ရွက်ရတဲ့အတင်းအဖွဲ့စနစ်တစ်ခုဖြစ်ကြောင်းအကြမ်းဖက်မရောင်းနိုင်တာဆိုပါတယ်ပါတီစုံဒီမိုကရေစီစနစ်မှာဈေးကွက်စီဝိုင်းစနစ်ကိုကျင့်သုံးရရှိပြီးဈေးကွက်စီဝိုင်းစနစ်ကအစိုးရပါဝင်ဆောင်ရ
ကျောင်းတမဝရမအတင်းနေဖွဲ့စီပြီးစိုက်ပျိုးရေးမွေးမြူရေးနဲ့ကုန်ထုတ်လုပ်ငန်းတွေကိုဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ပြီးအဲဒီကတဆင့်စိုက်ပျိုးရေးနဲ့မွေးမြူရေးထောက်ကုန်တွေကိုအခြေခံနဲ့စက်ရုံအလုပ်ရုံတွေတည်ထောင်ဆောင်ရွက်သွားစီလို့ကြောင့် အဲဒီလိုဆောင်ရွက်ရမှာစစ်ကောင်စီကအချင်းနီးနီးပညာနဲ့အခြားလိုအပ်တာတွေကိုထောက်ပံ့ကူညီသွားမှာဖြစ်ကြောင်းတမဝရမစနစ်နဲ့တန်ဖိုးမြင့်ထုတ်ကုန်တွေထုတ်လုပ်နိုင်ရေးကြိုးပမ်းစီလို့ကြောင်းအကြံဖက်မြောင်းနိုင်ကပြောဆိုသွားတယ်လို့တတင်းရရှိပါတယ်ရှင်။
ဒီအေကလည်းတိုက်ပွဲတရင်ထုတ်ပြန်ထားရမှာဆိုလိုင်းလာ၂၈ရက်နေ့နဲ့၂၉ရက်နေ့ဒီမှာမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်သမ္မတအမ်အမ်ဒီအေနဲ့ဗမာပြည်သူ့လွတ်မြောက်ရေးတပ်မတော် BBN နောက်ထပ်တရင်တစ်ပုတ်အနေနဲ့တိုင်းရင်းသားလက်နက်ကိုင်းတော်လှန်ရေးအဖွဲ့အစည်းတွေနိုင်ငံမှခွဲထွက်ပြီးနိုင်ငံတည်ထူထောင်တော့မယ်လို့တရင်တူတရင်မာတွေဖြန့်ချီနေသူတွေကိုဖော်ထုတ်အရေးယူမယ်လို့ညီနောင်မဟာမိတ်တုံးခွဲကဇူလိုင်လ၂၈ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်တယ်လို့သိရပါတယ်။အသိဉာဏ်မဲ့ပြီးအောက်တန်းကျတဲ့ပုံကိုတချို့ကတိုင်းရင်းသားလက်နက်ကိုင်းတော်လှန်ရေးအဖွဲ့အစ
ကိုတတင်းအချက်လက်အတူတွေနဲ့ဆက်သွယ်ရေးလူမှုကွန်ရက်ကတစဉ်ထုတ်ပြန်ခြင်းတွေကိုယခုရက်တည်းအတွင်းစားတိုက်ပြုလုပ်ရရှိကြောင်းနေနောင်မဟာမိတ်တုံးခွဲကပြောဆိုပါတယ်အခုလိုပြုလုပ်ရခြင်းဟာတိုက်ပွဲတိုင်းအောင်ပွဲရရှိနေတဲ့တိုင်းနာလက်နက်ကိုင်အဖွဲ့အစည်းတွေကိုဖိအားပေးဖို့အိန္ဒိယနိုင်ငံကိုအထင်မြင်လွှဲမှားစေဖို့မင်းအောင်လှိုင်ဦးဆောင်တဲ့အာဏာသိမ်းလက်နက်ကိုင်အဖွဲ့က
memory sheet ajang de tu ri ko thauk pyan ni de tu ri ye ib address ka ta sin song san sa sei nai jang ai di lo tai khai ni de tu ri ye ati nyan mae de lou yet de ko naung de chei ma sha khwe phaw thauk bi pyan tan swa a yei yu ma phit jang thauk pyan de ri pe tha de lo de dan ya shi ba de shin ရတဲ့တဲ့ပုံအနေနဲ့ရှမ်းပြည်နယ်ကြောင်မဲမြို့မိုးမဲမြို့နယ်မန္တလေးတိုင်းမိုးကုန်းမြို့တို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းအကြမ်းဖက်စစ်တပ်ထံမှလက်နက်9စက်ကြောင်းနဲ့စစ်တုံးမှ20ဦးတင်းစီဖမ်းဆီးရမိခဲ့ကြောင်းတရားလမ်းနေထံကတင်ပြရရှိပါတယ်ရှင်။ကြောင်မဲမြို့မှာတောင်းတက်မတော်တရားလမ်းနေနဲ့အကြမ်းဖက်စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတ
M22 တလ RPG တလ 45 မမ တလ 60 မမ တလ Pisto တလ အပြင် စကား ပြော ဆက် ကြည်စံ နဲ့ စစ် အသုံးဆောင် ပစ္စည်း တွေ တင် ကြေး ရမိ ခဲ့ တယ် လို့ သိ ရ ပါတယ် ဒါ အပြင် မိုးကုန်း မြို့ အနောက် ပိုင်း ရှိ ဖြူယောင် ကုန်း မှာ ထွက်ပြေး လွတ်မြောက် သွား တဲ့ အကြမ်း ဖက် စစ်ကောင် စီ တပ်သား တွေ ကို တောင်း တမရော တရန် လန် တွေ က လိုက် လံ ရှင်း လင်း ရာ စစ်တုံးပန်း 20 ဦး ဖမ်းဆီး ရမိ ပြီး လက်နက်ခဲယံ 23 လက် သိမ်းဆီး ရမိ ခဲ့ ကြောင်း သိရှိ ရ ပါတယ် မိုးမိတ် မြို့ မှာ လည်း လက်ကျန် အကြမ်း ဖက် စစ်ကောင် စီ တပ်စခန်း တွေ ကို တောင်း တမရော တရန် လန် တွေ က လိုက် လံ ရှင်း လင်း ရာ အကြမ်း ဖက် စစ်ကောင် စီ တပ် ရဲ့ လုံခြုံရေး ကုန်း မှာ တနက် 8 လက် RPG တလ ငကြင်းမီး တလ 60 မမ ပြောင်း တို တလ 60 မမ ပြောင်း ရှိ တလ 81 မမ နောက် ပွင့် တလ စုစုပေါင်း 73 လက် သိမ်းဆီး ရမိ ထား ကြောင်း မြေပြင် စစ်ရေး တရင် ရင်း မြစ်ထံ မှ တရင် ရရှိ ပါတယ် ရှင် နောက်ထပ်တဲ့တဲ့ပုံအနေနဲ့စစ်ကောင်စီကဝန်ထမ်းအားလုံးလာစာသွင်းမြင်လိုက်မှုရဲ့နောက်ဆက်တွဲပြင်ပစည်းကွက်မှာအမေရိကန်ဒေါ်လာတန်မိုးတွေမြင့်တက်လာချိန်ဘဟုအပန်က73စီတင်သွင်းဖို့လိုအပ်တဲ့အမေရိကန်ဒေါ်လာတွေရောင်းချမပေးတဲ့အပြင်စီစင်းနှုန်းကိုပါအနှိမ့်စင်းနဲ့ဆက်လက်ရောင်းချခိုင်းနေတာကြောင့်
ซีกงเนรีอคัตตุยเนียจังซะต้องสีเต็นตวนตูอต้ายว้ายถ่านกาตะเตียนหยาชีบาเดชิอเมริกันดอลลาร์ฮะตะดอลลาร์โกงวยจ่า9,000เนียตองเศษทีเม็ดตะลาจิงซะกองสีกาซะต้องสีเต็นตวนโพลั่วเตอเมริกันดอลลาร์ริโกอเปี้ยวะยามชะเป้เจ้มะชีรอจังดาอะเปียนซะต้องสีเซนงนี่โกแลเม็ดตะลาริอเมริกันดอลลาร์ตัมโบเนอะนี่ไลแลนตะเป้เจ้มะชีเป้ซะกองสีตะแมดดอลลาร์งวยแลนงเนตาตั่ชะยามชะมูริลุ่ซอมนี่เดตวนซะต้องสีเต็นตวนตูริอคัตตุยเนียจังและชี
ကျောင်းစီကတက်မှတ်ထားပြီးအဲ့ဒီစေနှုန်းနဲ့ဆက်လက်ရောင်းချနေရတဲ့အတွက်72တက်စီတလီတာ2600ကျပ်စုပါတယ်လက်တလုံး73စီစေနှုန်းတွေဟာ92တက်စီတလီတာ1900ကျပ်စေတလီတာ2900အားဆက်ချက်စစ်ကောင်စီကတက်မှတ်ထားပြီးအဲ့ဒီစေနှုန်းနဲ့ဆက်လက်ရောင်းချနေရတဲ့အတွက်73စီတင်သွင်းသူတွေအရှုံးပေါ်နေကြောင်းသိရှိရပါတယ်လက်ရှိ73စီဆိုင်တချို့မှာ92နဲ့95တက်စီပြက်လက်ခြင်းစေနှုန်းအကန့်အသတ်နဲ့စီရောင်းချခြင်း
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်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 ဒီနေ့ကတော့ဒီကနေ့ပဲ
နောက်ထပ်တဲ့အပုံအနေနဲ့လာရှိုးထောင်မှာလွတ်မြောက်လာကြတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်LLDပါတီဗဟိုအလုံးအမှုဆောင်လည်းဖြစ်ပြည်သူ့လွတ်တော်ဒုဥက္ကဋ္ဌလည်းဖြစ်သူဦးထွန်းထွန်းဟိန်အပါဝင်နိုင်ငံရေးကျင်းသားနေရာကျော်ကိုပြည်သူ့ကာကွယ်တပ်ဖွဲ့လာရှိုးကကောင်းမွန်စွာကာကွယ်ဆောင်ရှောက်ထားကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနအတွင်းဝင်ဦးမောင်မောင်စွေကယမန်နေ့မှာအသိပေးထားတယ်လို့တတင်းရရှိပါရစေ။တိုက်ပွဲတွေပြင်းထန်နေတဲ့လာရှိုးမြို့ရှိကျင်းထောင်မှာဇူလိုင်လ၂၈ရက်နေ့မှာလွတ်မြောက်သွားခဲ့တဲ့နိုင်ငံရေးကျင်းသားတွေဟာမိသားစုသက်ဆိုင်သူတွေနဲ့နိုင်ငံရေးအခြေအစပ်တွေပြန်နေခဲ့ပြီးအနေနဲ့ကင်းကင်းနဲ့ရှိနေကြောင်းအသိပေးလာတာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာမြန်မာအမျိုးသားဒီမိ
နောက်ထပ်တဲ့တပုတ်အနေနဲ့ရမန်နေမှာကရင်နေပြည်နယ်လွိုက်ကော်မြို့လေကောင်အထိတိုက်ပွဲပြင်းထန်နေကြောင်းတော်လိုင်းအင်အားစုတွေထံကတင်ပြရရှိပါတယ်ရှင်ဇူလိုင်လ25ရက်နေ့မှာစပြီးစစ်ကောင်စီတပ်ကလွိုက်ကော်အခြေဆိုင်ခလေးရ54တရင်ကိုလေကြောင်းကနေလက်နက်နဲ့စစ်သားတွေပို့ဆောင်ခဲ့ပြီးနောက်တိုက်ပွဲတွေဖြစ်လာကြောင်းလွိုက်ကော်မြို့အခြေဆိုင်တော်လိုင်းတပ်ဖွဲ့ဝင်တဦးကပြောပါတယ်တိုက်ပွ
ကစားလိုက်ကုန်တဲ့အနည်းဆုံးတည်ရင်တည်ရင်ဖြစ်ကလေကြောင်းမှလူလက်နက်ခဲရန်ဖြစ်တင်ရမှာအဓိကအသုံးပြုနေတဲ့တည်ရင်လည်းဖြစ်ကြမသိရှိရပါတယ်ပန်ကန်ဘက်ကိုညကကြက်ဖိုက်တာတက်လာတယ်တော်တော်ကြာကြာပက်ပြီးမှပုံကျဲသွားတယ်ဒါကမင်းညစက်တနိုင်လောက်မှဖြစ်တာပေါ့ဒီနေ့ကတော့တနေ့ကုန်တိုက်ပွဲဖြစ်နေတယ်ရှေ့တန်းတွေကတော့အဆက်အသွယ်မပြတ်ပါဘူးတတင်းကတက်ဆိုင်ရာဖွဲ့စည်းတွ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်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 ဒီနေ့ကတော့ဒီကနေ့ပဲ
နောက်ဆုံးနေ့တပုတ်အနေနဲ့စစ်ကောင်စီတပ်နဲ့တိုက်ပွဲပြင်းထန်တဲ့ဖြစ်ထားတဲ့ကရင်မြို့သားစီယုံကရင်မြို့တမ်မဟာ၆ဒုဗလျာခရိုင်ရဲ့နေမြေကောင်းဆောင်ပိုင်းအပြောင်းလဲကိုပြီးခဲ့တဲ့ရက်ပိုင်းကပြုလုပ်လိုက်တယ်လို့တမ်မဟာ၆ရဲ့တရင်ရမြစ်ထံကတရင်ရရှိပါတယ်ရှင်ဒုဗလျာခရိုင်ကြားရင်စိတ်ကြီးရဲ့ဥက္ကဋ္ဌအတွင်းရင်မှုနဲ့တရားသူကြီးနေရာတွေကိုဇူလိုင်လနောက်ဆု
ဒီနေ့ကတော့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 
Maybe you can be can at that when be a light up his arm to see about him. How dare, but also list danga. Kayan okatapi toilet, Tamaha talking him yet up your body. Kayan okatapi ladu, but also less than, huh? A yanga, Kayan a drink him mutam when you pay to bar, a drink him muniago, but also more edu. They are to jeep here, but also need to do, Timia Kayan lo dia body. A yang Kayan okatapi do, but also sweet mount garo. A good account, congrani la kama, when ya a jima campu lo dia body. Ubelia Kayan okata. But also, she moha. Sit down on a thing be now, people like it. Nine a jet they go, nine a nilan a fish up on it. Dubelia can go a cheap you be. Say yes, I am moody melopo, the water, top yank, cabrielo, the yabari. Tabian, sit down, see, pay jarry, canary go, they out daddy, she get down, tishy yabari. Any now, not on the Sunday Kunis, and now I lag on by ma, Kayan a yevo, see way for me, down in Gani, not to a daughter, pity, lo, the yabari. Kayan knew yet, Dubelia, Kayan, Tamaha, town name you doing. စေကောင်းစီတက်နေတိုက်ပွဲတွေပြင်းပြထန်ထန်ဖြစ်ပွားနေတာဖြစ်ပါတယ်။ယခုနှစ်ဇန်နဝါရီလကနေဇွန်လအထိ6လတာအတွင်းတမဟာ6နှစ်မီထဲမှာတိုက်ပွဲပေါင်း300နီးပါးဖြစ်ပွားခဲ့တယ်လို့ KNU ဗဟိုရဲ့စည်ရဲ့အရာတင်ရရှိပါတယ်ရှင်။